မက်နဲ့ကဘာမြေပေါ်ကမာနာဂေဟစနစ်ကြားကပုံပြက်ပန်းပြက်ဆက်နွယ်နေတဲ့စိတ်ချင်းဆက်မှုကိုဖျက်တောက်နိုင်ဖို့အတွက်ကျမဟာအစွန်းရောက်တဲ့ဆုံးဖြတ်ချက်တစ်ခုကိုချခဲ့ပါတယ်သူ့ကိုဆူဖ်တိုက်လေရင်ထဲမှာပိတ်လောင်ပြီးကဘာကျုံးနဲ့ဝေးရလာရမယ့်အာကာသတဲကိုတဲတဲမက်မက်လွတ်တင်ပစ်လိုက်တာပါသီအိုရီရဲ့ဆိုရင်တော့ဒါဟာအလုပ်ဖြစ်တင်ပါတယ်ဒါပေမဲ့မာနာဆိုတဲ့အရာကသိပ္ပံပညာကိုဂရုစိုက်တဲ့အရာမှမဟုတ်တာဦးနောက်လိုင်းတိုင်းကိရိယာဟာဘာမှလျော့မသွားပဲအရှိန်ဟုန်နဲ့ဆက်ပြီးလှုပ်ခတ်နေတော့မှာပဲတိတ်ဆိတ်လုံးနဲ့အာကာသဟင်းလင်းပြင်းနဲ့မျောပါနေရင်းနဲ့မှကြောက်စရာကောင်းတဲ့အမှန်တရားတစ်ခုကိုကျမသတိပြုမိလိုက်ပါတယ်အဲ့ဒါကတော့မက်ရဲ့ခန္ဓာကိုယ်ထဲကအစိတ်တောက်တွေဟာဘယ်တော့မှရက်တက်မသွားခဲ့ဘူးဆိုတာပါပဲသူဟာလောင်အိမ်ထဲမှာပိတ်မိနေတဲ့တားရဲတကောင်လိုနေရန်တွေကိုယူသွစွာစောင့်ကန်နေခဲ့ပါတယ်ဒါဟာယူသွမှုတသက်မဟုတ်ပါဘူးခန္ဓာကိုယ်တစ်ခုတည်းအသီးစိတ်တစ်ခုတည်းကိုအပိုင်ရဖို့အတွက်သက်ရှိပုံစံနှမျိုးကအသေးလဲလူပွဲစင်နေကြတာပါကျမလည်းသူ့ကိုအရင်ကလိုပဲလူနည်းစုကိုစနေပြီးလူများစုကိုကယ်တင်ရမယ်ဆိုတဲ့အတွေးခေါ်ဟောင်းကြီးနဲ့နားချဖို့စူးစမ်းခဲ့ပါသေးတယ်ဒါပေမဲ့မက်အတွက်တော့အဲ့ဒီစကားလုံးတွေဟာပြင်းထန်တဲ့အစိတ်တောက်တွေဖြစ်နေခဲ့တာပေါ့သူပြန်မေးတဲ့မေးခွန်းကရိုးရိုးလေးပါသူတခါမှမမြင်ဘူးမသိဘူးတဲ့သူစိမ့်နေပြည့်နေတဲ့ကဘာကြီးကိုကာကွယ်ဖို့အတွက်နဲ့ဘာလို့သူအခြေရဆုံးလူကိုစတေးခံရမှာလဲတဲ့တကယ်လို့တည်ငြိမ်မှုဆိုတာကတစ္ဆာဖောက်မှုနဲ့အဆုံးစွန်သောအထီးကျန်ခြင်းကိုဆိုလိုတာဆိုရင်ဒီကဘာကြီးဟာကယ်တင်ရလောက်တဲ့အထိတန်ဖိုးမရှိပါဘူးမာနာရဲ့သွေးထိုးလှုပ်ဆော်တံတွေနဲ့သူ့ရဲ့ကိုယ်ပိုင်စိတ်ပြတ်အားငယ်မှုတွေကြောင့်ပင်ပန်းနွမ်းနယ်နေတဲ့မက်ခါနောက်ဆုံးတော့ဆုံးဖြတ်ချက်ချလိုက်ပါပြီတကယ်လို့လူသားတွေကသူ့ကိုကိရိယာတစ်ခုကိုပဲဆက်ပြီးမြင်နေကြဦးမယ်ဆိုရင်တော့သူဟာမာနာရဲ့လက်အောက်ကိုပဲအကြခံပြီးတခြားပုံစံနဲ့ပြန်လည်မွေးဖွားခြင်းကိုပဲရွေးချယ်လိုက်ပါတော့တယ်သူဟာအဲ့ဒီလောင်အိမ်ကိုလက်တီးတစ်ချက်တည်းနဲ့ရိုက်ခွဲပစ်လိုက်ပါတယ်အဲ့ဒီအချိန်မှာကျမလည်းကျမရဲ့ဆိုးစွမ်းရင်အပြည့်အဝကိုထုတ်သုံးလိုက်ရပါတော့တယ်မမြင်ရတဲ့စွမ်းရင်တစ်ခုကမက်ကိုအမိအယချုံနှောင်လိုက်တဲ့အတွက်အချိန်တွေတောင်တုတ်ဆိုင်သွားသလိုပါပဲဒါပေမဲ့ကျမတစ်ခုကိုရှော့တွက်ခဲ့မိတယ်အဲ့ဒါကတော့သူ့ရဲ့ဒေါသပါပဲမက်ခါလူသားတယောက်မဟုတ်တဲ့အော်ဟစ်တန်ကြီးနဲ့အတူဟင်းဟုတ်လိုက်ပြီးသူ့တဲကမာနာစွမ်းအင်တွေဟာဝုန်းခနဲပေါက်ကွဲထွက်လာကဆို့စွမ်းအင်စကွင်းတစ်ခုလုံးကိုအစအနမကြံရိုက်ခွဲပစ်လိုက်ပါတော့တယ်ပေါ်ကွဲမှုအရှိန်ကြောင့်ကျမနောက်ကိုလွန့်ထွက်သွားခဲ့ပေမဲ့သူကျမနောက်ကိုလိုက်မလာခဲ့ပါဘူးသူ့မှာရည်ရဲချက်တစ်ခုပဲရှိတယ်အဲ့ဒါကတော့ဒီတိုက်လေရင်ကိုလူယူပြီးကဘာမြေကိုပြန်ဖို့ပါပဲဒါပေမဲ့လက်ပွေရာစီစစ်မှုမရှိဘဲသူဒီလေရင်ကိုမောင်းလို့မရပါဘူးအဲ့ဒီချိန်မှာတင်ကျမရဲ့ရင်ထဲမှာကြန့်ရှိနေသေးတဲ့နောက်ဆုံးတနာညာတာစိတ်အစအနလေးပါကွဲပြောက်သွားခဲ့ပါတော့တယ်ကျမဟာအာကာသဝတ်စုံရဲ့ထွက်ပေါက်တကားဝမှာမတ်တက်ရရင်အာကာသဟင်းလင်းပြင်ထက်တောင်ပိုပြီးအေးဆက်ဆက်နိုင်တဲ့မျက်လုံးတွေနဲ့သူ့ကိုစိုက်ကြည့်နေမိပါတယ်နောက်ဆုံးတော့ကျမအမှန်တရားကိုမြင်လိုက်ရပြီမဟုတ်လားတကယ်လို့မက်တာကဘာမြေကိုအခုပြန်သွားမယ်ဆိုရင်သူဟာလူသားတွေရဲ့ကယ်တင်ရှင်ဖြစ်လာမှာမဟုတ်ပါဘူးမာနာစွမ်းအင်တွေအကျွေးမဲ့နိုးထလာဖို့အတွက်အကောင်းဆုံးဓာတ်ကူပစ္စည်းကြီးဖြစ်သွားမှာပါမာနာတွေအပြီးသက်နိုးထလာမှာကိုတားဆီးနိုင်ဖို့အတွက်ဆိုရင်တော့ကယ်တင်ရှင်လို့အမေတွေနဲ့ဟီယိုမလေးကိုယ်တိုင်ပဲဒီဟီယိုကြီးကိုကိုယ်တိုင်လက်စဖြောက်ပေးလိုက်ရပါတော့မယ်ဗျာ